Hallelujah. ဖျားခင်ကျေးဇူးတော်ချီးမွမ်းနေ online ကခွန်အားယူနေတဲ့မိဘကြီးကိုမောင်တော်မများအားလုံး God bless you. Amen. ကျွန်တော်အနေနဲ့ဘာအားပေးခြင်းလဲဆိုတော့ယုံကြည်သူတွေလောကမှာဆင်းရဲဒုက္ခတွေ့ရတတ်တယ်။တခင်ယေရှုကယုံကြည်သူတွေလောကမှာမဆင်းရဲရဘူးဒုက္ခမတွေ့ရဘူးမပြောပါဘူး။အဲ့လိုမပြောပါဘူး။ယုံကြည်သူတွေဟာဆင်းရဲဒုက္ခတွေ့တတ်ပါတယ်။ဒါပေမဲ့ဆင်းရဲဒုက္ခကကျွန်တော်တို့ကိုမနိုင်ဘူးလို့ယေရှုခရစ်ပေးထားတာ။ဆင်းရဲဒုက္ခကိုကျွန်တော်ကနိုင်တော်သူအောင်တော်သူဖြစ်တယ်လို့ပြောထားတာ။အာမင်ဒီအနေပတ်သက်ပြီးကျွန်တော်နှုတ်ကပတော်ဝေငှမယ်ခဏလေးဆုတောင်းရအောင်မြေတာတော်ရှင်ဘုရားနာမတော်ချီးမွမ်းတယ်ကောင်းမြတ်တဲ့ဘုရားကိုရောကိုယေရှုတင်တယ်အတ္တတာတိတိကိုဆက်ကတ်တယ်နှုတ်ကပတော်ကိုကိုရောချီးမြှောက်ပါတယ်လတ်တော်ရဲ့အနန္တရဲ့အဖသခင်ယေရှုနာမ၌ဆုတောင်းပါတယ်ဖဖဘုရားအာမင်အာမင်ရှင်ယောဟန်ခရစ်ဝင်အခန်းကြီး16အပိုင်ငယ်33မှာတင်တို့သည်ငါကိုအမိပြု၍ငြိမ်သက်ခြင်းရှိစေခြင်းကဤစကားကိုငါဟောပြောပြီ။တင်တို့သည်လောက၌ဆင်းရဲဒုက္ခကိုခံရကြလိမ့်မည်။သို့တော်လည်းမစိုးရိမ်နှင့်။ငါသည်လောကကိုအောင်မီဟုမိတ်တော်မူ၏။သူရဲ့တပည့်တွေကိုပြောပါတယ်။လောကကြီးမှာဆင်းရဲဒုက္ခတွေ့ရတတ်ပါတယ်။ဒါပေမဲ့မစိုးရိမ်နဲ့။ယေရှုခရစ်တော်ကိုအမိပြုထားပါ။ငြိမ်သက်ခြင်းရမယ်။တခင်ယေရှုခရစ်တော်ကိုအမိပြုထားပါယေရှုခရစ်မှာရှိတဲ့အောင်မြင်ခြင်းကျွန်တော်တို့ခံစားရမှာဖြစ်တယ်။အာမင်။ဒါကြောင့်ဒီနေ့ဆင်းရဲဒုက္ခတွေ့ရင်စိတ်တကြဖို့မဟုတ်စိတ်ညစ်ဖို့မဟုတ်ဘူး။ခရစ်တော်နဲ့သွားပါငြိမ်သက်ခြင်းရမယ်။ခရစ်တော်နဲ့သွားပါအဲ့ဒီအရာကကျွန်တော်တို့ကိုဆွဲချလို့မရဘူး။တာ၍အောင်မြင်ဖို့တာ၍ချီးမြှောက်ခြင်းခံစားဖို့ပဲဖြစ်လာမယ်။အာမင်။ဒါနဲ့ပတ်သက်ပြီးဒန်ယေလအကြောင်းကိုနည်းနည်းစဉ်းစားကြည့်အောင်။ဒါမဟုတ်ခေတုံးကဒန်ယေလတို့ကယုံကြည်သူပဲလေ။ဖယားကိုယုံနဲ့ဖယားကိုအားကိုးတယ်ဖယားကိုချစ်တယ်။ဒါနဲ့မယုံကြည်သူဘာဘူးလုံးအဖွဲတွေဒန်ယေလတို့ဘက်ကိုစစ်လာတိုက်တယ်။ဘာဖြစ်သွားလဲဒန်ယေလတို့စစ်ရှုံသွားတယ်။ဒန်ယေလတို့စစ်ရှုံနေ။ဟာဘလို့လုံးမလဲစစ်တုံးပန်းဖြစ်ဖမ်းပြီးသူတို့ကိုခေါ်သွားတယ်။ဘာဘူးလုံးတိုင်းပြည်ရောက်တော့ဖယားသခင်ကဒန်ယေလကိုဘာလုပ်လဲမဆာကျေးဇူးပြုတော့ဒန်ယေလကလူကြီးနေရာသွားရအာမင်ချက်သောညီကိုမောင်တို့မပြဿနာမတွေ့ဘူးမပြောဘူးတွေ့မယ်ဒါပေမဲ့ပြဿနာရဲ့အထက်မှာဘုရားခင်ကကျွန်တော်တို့ကိုချေမြောက်มาဖြစ်တယ်အာမင်ဒန်ယေလကိုကြည့်ယာဒူးရသွားတဲ့ယာဒူးရပြီးနေရင်းနဲ့တခြားလူကြီးတွေထက်ဘယင်ကသူ့ကိုပိုချစ်ဒါကြောင့်တခြားလူကြီးတွေကဒန်ယေလကိုမနာလိုဘူးသူများမနာလိုရလောက်အောင်ဘုရားခင်မျက်နှာသာပေးတယ်အာမင်ထာကိုနားလဲပါဒါနဲ့တခြားလူကြီးတွေကဘယင်ကိုအတိုးထောင်လုပ်ပြီးအမိတ်တခုထုတ်ခိုင်းတယ်အဲ့ဒီအမိတ်ကပါလေအခုချိန်ကနေစပြီးရက်30အတွင်းမှာလူကိုဖြစ်စေဖယားကိုဖြစ်စေဘသူကိုမှစုမတောင်းရဘူးတကယ်လို့စုတောင်းခဲ့ရင်ခြင်သေးတွင်နဲ့ပြစ်ချခံရမယ်အဲ့ဒါဘယင်အမိတ်ပဲအတိဘယားခြင်သေးစာကျွေးမယ်ပေါ့ဒန်ယေလဘာလုပ်လဲတရက်3ကြိမ်ဖယားကိုဒူးထောက်ပြီးဆူတောင်းတယ်အဲ့ဒါအခန်းကြီး6အပိုင်ငယ်30မှာပါပါတယ်တနေ့3ကြိမ်ဒူးထောက်လျက်ဖယားသခင်ကိုဆူတောင်း၍ဂုံကျေးဇူးတော်ကိုချီးမွမ်းလေ၏ဒါပဲဖယားဆူတောင်းတယ်ဆူတောင်းတော့ဟိုလူကြီးတွေကသူ့ကိုချောင်းနေတာတွေးသွားရောချက်ချင်းခေါ်သွားတယ်ဘယင်စီကိုအရှင်မင်းကြီးအရှင်မင်းကြီးအမိတ်ရဒန်ယေလချိုးဖောက်ပြီးသူအသက်ရှင်တဲ့ဘုရားကိုဆူတောင်းတယ်ချင်းသေးတွင်နဲ့ချဘယင်ကြီးစိတ်မကောင်းဘလို့လုံးမလဲစိတ်မကောင်းလည်းမရဘူးချင်းသေးတွင်နဲ့ချအမိတ်ထုတ်ပြီးသားဒါနဲ့ပဲဒန်ယေလကိုချင်းသေးတွင်နဲ့ပြစ်ချလိုက်ဘယင်ကစိတ်မပျော်လို့အဲ့နေညာအဲ့မပျော်မနှက်ကြတွင်းဝကိုလာပြီးအော်တယ်အပိုက်ငယ်20မှာဒန်ယေလမင်းကိုကိုယ်ရဲ့ဖယားကမင်းကိုချင်သေးဘေးကကယ်နိုင်သလားမေးလိုက်ဘယင်ထင်တာကဒန်ယေလသေးပြီတွင်းထဲကဒန်ယေလအသံကြားတယ်အရှင်မင်းကြီးအသက်တော်အစင်မြဲရှင်ပါစေဟာဘယင်အောင်းဩသွားတယ်ဟာဒန်ယေလမသေးဘူးပဲဒါနဲ့ကြည့်တွင်းထဲမှာဟာနေ့ချင်သေးမကြိုက်ဘူးလားကောင်းကင်တမကချင်းသေးနှုတ်ကိုလာပိတ်ထားတာဒါကြောင့်ချင်းသေးကျွန်တော်ကြိုက်လို့မရဘူးဘယင်အောင်ဩသွားတယ်ဘယင်အမိတ်နဲ့ဒန်ယေလကိုအပေါ်ဆွဲတင်လိုက်
ဒိုင်လာချင်းသေးဘေးကလွတ်သွားတယ်ဒါရင်သာဘေးကမလဲဘယင်ကအမိတ်တစ်ခုထတ်ထုတ်အခန်းကြီး6အပိုင်ငယ်26မှာဒံယေလဤဖယားသခင်ကိုကြောက်ရွံ့ရိုသေကြကုန်ဟုငါအမိတ်တော်ရှိ၏ဘယင်အမိတ်ထုတ်လိုက်ပြီတိုင်းသူပြည်သားတွေအားလုံးဒံယေလရဲ့ဖယားကိုအားလုံးကြောက်ရွံ့ရိုသေရမယ်ဒါရင်ဘေးကမလဲအဲ့ဒီတိုင်းပြည်မှာလေဘယင်သုံးဆက်ပြောင်းသွားတယ်ကြီးနော်အဲ့ဒီမှာအပိုင်ငယ်28ဘယင်သုံးဆက်ပြောင်းရင်လဲဒံယေလကယာရုမပြုတ်ဘူးဟိုတစ်ချိန်ကဘယင်ပြုတ်ရင်သူနဲ့တွေ့တဲ့လူတွေပြုတ်တာပဲလေဒါပေမဲ့ဒီမှာဘယင်ပြုတ်တယ်သုံးဆက်ဒံယေလကလုံးဝမပြုတ်ဘူးဆက်ပြီးတော့မှယာရုနဲ့ဖခင်ကောင်းကြီးခံစားနေရတယ်အာမင်ကျွန်တော်ဘာပြောခြင်းလဲချက်တော်ကြီးကိုမောင်းတော့မှဒံယေလဘာကြောင့်ချီးမြှောက်ခြင်းရလဲချင်းသေးတွင်ဆိုရယ်ပြဿနာပေါ်လာလို့မဟုတ်လားဒါဆိုအဲ့ဒီပြဿနာကဒံယေလကိုဆွဲချတာပြဿနာကဒံယေလကိုဖယားသခင်ချင်းမြောက်ဖို့လေကတိဖြစ်သွားတယ်ဟာလာလုယာအာမင်ဒံယေလတွေအဲ့ဒါကအပေါ်တက်တဲ့လေကတိပဲအာမင်ဒါကြောင့်လောကစိတ်ဓာတ်မကြနဲ့သင်ကိုလူတွေကဆွဲချလိုက်မယ်အဲ့ဒါသင်တို့လေကတိဖြစ်လာလိမ့်မယ်ဖယားနဲ့သာအသက်ရှင်ပါဟာလာလုယာဒံယေလရဲ့အဖော်၃ယောက်ရှာဒရက်မေရှက်အဘေဒနေဂိုသူတို့၃ယောက်ကြောင့်ဆက်ပြီးတော့လေ့လာရအောင်ဒံယေလအခန်းကြီး3မှာတရက်တော့ဘုရင်ကအမိတ်ထုတ်တယ်ရွှေရုပ်တို့အကြီးကြီးလှုပ်တယ်လှုပ်ပြီးမှဘာပြောလဲဆိုတော့တဘောခရာမှုတ်တဲ့အခါမှာတဲ့အားလုံးအဲ့ဒီရွှေရုပ်တို့ကိုကိုးကွယ်ရမယ်ရှာတဲ့မရှက်ဘီနီကောဆိုတဲ့ယုံကြည်သူ3ယောက်မကိုးကွယ်ဘူးမကိုးကွယ်တော့ဒီ3ယောက်ကိုဘုရင်စီခေါ်သွားရောဓမ္မတဲ့အရှင်မကြီးအမိတ်ကိုစန့်ကျင်တယ်သူမကိုးကွယ်ဘူးဒါနဲ့ဘုရင်ကကဲနောက်တစ်ခါပြန်မှောက်မယ်အဲ့ဒီကြကိုးကွယ်ပြောလိုက်ဒီ၃ယောက်ဘာပြန်ပြောလဲရှင်မင်းကြီးထမ်းမှောက်လဲမကိုးကွယ်ပါဘူးကျွန်တော်တို့ကိုးကွယ်တဲ့ဖခင်ကအရှင်မင်းကြီးလက်ကကယ်လွတ်နိုင်အဲ့ဒီမိဖို့တွေကလည်းကယ်လွတ်နိုင်ကျွန်တော်အဲ့ရုပ်တုကိုမကိုးကွယ်ရင်မိဖို့တွေပြစ်ချမယ်ဆိုတဲ့အမိန့်ထုတ်ထားတာဟုတ်အဲ့တော့ဖခင်ကအရှင်မင်းကြီးလက်ကလည်းကယ်လွတ်နိုင်တယ်မိဖို့တွေကလည်းကယ်လွတ်နိုင်တယ်မကယ်လွတ်ခဲ့ရင်လဲရွှေရုပ်တုကိုမကိုးကွယ်ဘူးအသက်ရှင်တဲ့ဘုရားပဲကိုးကွယ်မယ်အဲ့ဒီ၃ယောက်ကပြန်ပြောတယ်ဘယားရန်စိတ်ဆိုးတဲ့မိဖို့ကိုအရင်တည်းဘလောက်လဲခொနစပူအောင်လှုပ်ပြီးမှသူတို့ကိုပြစ်ချဖို့အမိန့်ထုတ်လိုက်အခန်းကြီး၃အပိုင်ငယ်၁၉နေဘုတ်ကနေဇာမင်းကြီးသည်ပြင်းစာအမျက်ထွက်သည့်ဖြင့်ရှာတဲ့မေရှေဘီနေဂောတို့ကိုကြည့်ရှု၍မျက်နာတော်ပြက်လျက်မိဖို့ကိုအရင်ထက်ခொနစတိုး၍ပူဇေခြင်းက၎င်းခွန်အားကြီးသောစစ်သူရဲတို့ကိုရှာတဲ့မရှိမနေခဲ့တို့ကိုတုံ့နှောင်၍မိလောင်လျက်ရှိသောမိဘတွေသို့ချပစ်ခြင်းက၎င်းအမိတ်တော်ရှိသည့်အတိုင်းထိုသူ၃ယောက်ကိုအင်ကြီးဝက်လုံးအစအားလုံးနဲ့ကြောပြီးတုံ့နှောင်ပြီးမိဘတွေပစ်ချလိုက်တယ်မိဘလောက်ပူလဲပစ်ချလိုက်တာလေတွန်းချတဲ့လူကမိဟပီးသေးသွားတယ်အငယ်20နဲ့နှစ်မှာနော်ရှာတဲ့မရှိဘီနေကောကိုတွန်းချတဲ့ဆွဲချတဲ့လူတွေဟာမိရှံအရှိန်ကြောင့်သေကြ၏မိနဲ့ကြတဲ့၃ယောက်ကမသေးဘူးတွန်းချတဲ့လူကမိဟပီးသေးတာမိဘလောက်ပူလဲအဲ့ဒီ၃ယောက်မိဖို့တွေရောက်တော့မလုပ်လဲလမ်းလျှောက်နေတယ်မိဖို့တွေမှာ၄ယောက်ပြစ်သွားတယ်၁ယောက်ကဖယားသခင်ရဲ့သားတော်လိုလိုဘာလိုလိုနေတယ်တွေ့တယ်တဲ့ဘယင်ကဘေးအကြည့်တာဟာမင်းတို့ဘယ်နှယောက်ပြစ်ချလဲအပေါ်မေးတယ်၃ယောက်ပါတယ်ဒီမှာ၄ယောက်ပြစ်နေပြီ၁ယောက်ကဖယားသားတော်နဲ့အစင်တရန်တူတဲ့ရှာတဲ့မရှိဘနေကောထွက်ခဲပြန်អော်လိုက်တယ်မိဖို့တွေကထွက်လာတော့၃ယောက်ပြစ်သွားတယ်ကြည်ပါချက်တော်ညီကိုမောင်းတော့မဇဘေးနောက်ညှော်နှက်မရဘူးတဲ့အတိတ်ဘေးကပါလေဇဘင်းတဘင်းအောင်မီးမလောက်ဘူးလို့ပြောတာဖယားသခင်ဒီလောက်တာဝန်ယူတယ်ဟာလေလုယာဟာအဲ့ဒါလဲပြီးရောဘာဘူးလို့ရှင်ပြင်းကရှာတဲ့မရှိဘနေကောဘာလုပ်လဲချီးမြောက်ပြီးအပိုင်ငယ်30အခန်းကြီး3အပိုင်ငယ်30ဘာဘူးလို့နိုင်ငံတွင်ရှာတဲ့မရှိဘနေကောတို့ကိုချီးမြောက်တော်မူ၏ဘယင်ကသူတို့ကိုအရင်ထက်တာ၍ချီးမြောက်လိုက်ပြီကြည်ပါဒါဆိုနားလေရမှာကမိဖို့တဲ့ပြစ်ချမယ်ဆိုတဲ့အမိတ်ဟာရှာတဲ့မေရှက်အဘိနေကောဆိုတဲ့ယုံကြည်သူ၃ယောက်အတွက်ဒုက္ခရောက်ဖို့လားတာရွေ့ဘုရားကိုချီးမြှောက်ဖို့လားတာရွေ့ချီးမြှောက်ဖို့ဖြစ်လာတယ်လေမဟုတ်လား
ရှင်သက်စာကျွေးမယ်ဆိုတဲ့အမိတ်ဟာဒန်ယေလအတွက်ဘဝပြတ်ဖို့လားတာ၍ချီးမြှောက်ဖို့လားတာ၍ချီးမြှောက်ခြင်းခံရဖို့ဖြစ်လာတယ်မဟုတ်ဘူးလားအာမင်ဒါကြောင့်ဒီနေ့လောကမှာဖျားနဲ့အသက်ရှင်နေတဲ့ယုံကြည်သူများကြုံရတဲ့ဒုက္ခဟာဘဝပြတ်ဖို့မဟုတ်ဘူးတာ၍ဘုရားကိုချီးမြှောက်ဖို့ဖြစ်တယ်အာမင်ဒါကြောင့်မလို့ဒီနေ့အွန်လိုင်းကခွန်အားယူနေတဲ့မိဘညီကောင်မောင်တို့များသင်ဖျားနဲ့အသက်ရှင်ပါဘလောက်ခက်ခဲပါစေဖျားကိုရွေးချယ်ပါဖယားကိုကြောမခိုင်းနဲ့ဖယားနဲ့အသက်ရှင်ပါကြုံနေတဲ့ပြဿနာအားလုံးဟာကျွန်တော်တို့ကိုဖယားကိုချီးမြှောက်ဖို့လေကတိတွေဖြစ်လာတယ်ဟာလေလုယာအာမင်ဒါကြောင့်မလို့လုံးဝနှောင့်မလဲနဲ့ပြဿနာတို့လို့စိတ်တမကြနဲ့ဖယားကိုပဲရွေးချယ်ပါဖယားနဲ့ဆက်အသက်ရှင်ပါဖယားကိုရွေးချယ်ဖယားနဲ့အသက်ရှင်ရင်ကြုံနေတဲ့ပြဿနာဟာကျွန်တော်တို့အတွက်ပါလေတာရွေးဖယားကိုချီးမြှောက်ဖို့လေကတိဖြစ်လာတယ်ဒန်ယေလကိုပဲချီးမြှောက်တာမဟုတ်ဘူးရှာဒရက်မေရှက်ဘီနေဂိုကိုပဲချီးမြှောက်တာမဟုတ်ဘူးမိတ်ဆွေနဲ့ကျွန်တော်ကိုလည်းချီးမြှောက်မယ်ဖယားဖြစ်တယ်အာမင်ဒါကြောင့်ပြဿနာအခက်အခဲကြောင့်စိတ်တမကြနဲ့ဒီဝေငှချက်ကိုနားထောင်နေတဲ့မိဘညီကိုမောင်နှမများပြဿနာအခက်အခဲတွေ့တဲ့အခါမှာကျွန်တော်ကျမဖယားသခင်နိုင်တာရွေးတစ္ဆာရှိတော်သူပြစ်ဖို့အဲ့အတွက်ဆူတောင်းပါအဲ့အတွက်ဆူတောင်းပါဒါကြောင့်လက်ရှိအခက်အခဲတွေ့နေတော်သူများဖယားကိုယူဝေးချယ်ပြီးပြဿနာဖြစ်နေတော်သူများရှိရင်ရှိတဲ့နေရာကမတည့်ရကျွန်တော်နဲ့အတူဆူတောင်းမယ်ပြဿနာကလွတ်ဖို့မတောင်းဘူးဖယား၌တာရွေးတစ္ဆာရှိဖို့ဆူတောင်းမယ်အဲ့ဒီလူဟာဒီပြဿနာကတာဝဲသူကိုချီးမြှောက်ဖို့ဖြစ်လာလိမ့်မယ်။ဟာလေလုယာ။ဖယားကိုရွေးချယ်ပြီးမှဖယားနဲ့အသက်ရှင်ပြီးမှဒုက္ခရောက်နေတဲ့သူရှိလား။ရှိရင်အခုခဏမတည့်ရက်အတူဆုတောင်းရအောင်။မြစ်တာတော်ရှင်ဖယားကိုရောနာမကိုချီးမွမ်းပါတယ်။ကိုရောကောင်းမြတ်တဲ့ဖယားဖြစ်ပါတယ်။ဘုန်းကြီးတဲ့ဖယားဖြစ်ပါတယ်။ဒီနေ့ကိုရောနဲ့အသက်ရှင်ပြီးဒုက္ခရောက်နေတဲ့အခက်ခဲတွေ့နေတဲ့ညီကိုမောင်နှမများအတွက်ကျွန်တော်ဆုတောင်းပါတယ်။တာရှင်သောဝိညာဉ်တော်ဖယားတို့ကိုမဆပါ။ဖယားနဲ့တာဝဲတစ္ဆာရှိစေပါ။ဖယားကိုတာရွေးရွေးချယ်တဲ့သူတွေဖြစ်စီပါဖယားပေါ်မှာတာရွေးခိုလုံတဲ့သူတွေဖြစ်စီပါဖယားပေါ်မှာတာရွေးစိတ်ချတော်သူများဖြစ်စီပါဘလောက်ပဲခက်ခဲတွေ့ပါစေတရက်ကြရင်အဲ့ဒီအရာတွေဟာတာရွေးဖယားကိုချီးမြှောက်ဖို့ရန်အတွက်လှေကတိတွေဖြစ်လာမယ်ဆိုတာကြားရလို့ယေရှုတင်တယ်ဖယားကိုကြောခိုင်းတော်သူများကျွန်တော်မအစတယောက်မှမပါပါစေနဲ့ဖယားကိုတာရွေးရွေးချယ်တော်သူများဖြစ်ရပါမည်အကြောင်းအယောက်တိုင်းရဲ့အသက်တာအတွက်ဆူတောင်းတဲ့အခါအရှင်ယေရှုနာမ၌ယိုသေးစွာဆုတောင်း၍အနံပါれဖဖျာအာမင်အာမင်သင်ဘေးကလူကိုနှုတ်ဆက်လိုက်ပါသင်ကြုံနေတဲ့ပြဿနာဟာသင်ကိုတာ၍ဖျားချီးမြှောက်ဖို့လေကတိတွေပါအာမင် God bless you